ဂျော်ဂျီယာနိုင်ငံကော့ကေးဆက်တောင်တန်းတွေကြားမှာရှိတဲ့မစ္စတီယာတောင်ပေါ်မြို့ကိုခီးသွွားလို့အကောင်းဆုံးကျေးလက်မြို့တစ်မြို့အဖြစ်ကုလသမဂ္ဂရဲ့ UNWTO ခီးသွွားလုပ်ငန်းအဖွဲ့အစီက2022ခုနှစ်ကသတ်မှတ်ခဲ့ပါတယ်။မဆုမြတ်မွန်နဲ့အတူကမ္ဘာတစ်လွှာခီးသွွားအစီအစဉ်ကနေသွားပြီးကြည့်ကြရအောင်ပါရှင်။ဂျော်ဂျီယာနိုင်ငံအနောက်ပိုင်း70ဒေသခံတွေအခေါ်ဆွာနက်တီဒေသတွေကမက်စတီယာတောင်ပေါ်မြို့လေးဟာတဘာဝအလှနဲ့ရှေးဟောင်းကျင်ကျေးမှုအငွေအနှစ်တွေနဲ့ပြည့်နေတဲ့မြို့လေးတစ်ခုဖြစ်ပါတယ်။စစ်တောတွေနှင်းတောင်တန်းတွေပတ်လည်ဝိုင်းနေတဲ့ဒီမြို့လေးကိုရောက်လာတာနဲ့နေအိမ်တွေနဲ့တွဲရက်ဆောက်ထားတဲ့ခေါင်းမိုးအမြင့်မျောစင်တွေကိုထူးထူးခြားခြားမြင်ရမှာဖြစ်ပါတယ်။ဘယ်အချိန်ရန်သူတွေလာတိုက်ခိုက်မယ်ဆိုတာမသိနိုင်တာကြောင့်အခုလိုမျောစင်အမြင့်တွေကိုဆောက်ထားကြတာဖြစ်ပါတယ်။ရှေးအကျဆုံး800ရာစုတွေကရှိခဲ့တဲ့အမိုးလုံမျောစင်တွေကနေနောက်ဆုံး78ရာစုမှာစောက်ခဲ့တဲ့လက်ရာအထိဒီမျိုးကလေးမှာမြင်တွေ့ရမှာဖြစ်ပါတယ်။ဒီနေ့ခေတ်မှာတော့မိသားစုတော်တော်များများကဒီမျောစင်နေရာတွေကိုပစ္စည်းသိုလ်လောင်တဲ့နေရာတွေအဖြစ်နဲ့အသုံးပြုနေကြပြီးတော့သူတို့ဒေသရဲ့ထူးခြားတဲ့သင်္ကေတအဖြစ်ထိန်းသိမ်းထားကြပါတယ်။အခုလိုဂျော်ဂျီယာပြည်သူကလက်ရာတွေနဲ့ဒေသခံနေအိမ်တွေဖျားချောင်းတွေရှိတဲ့မက်စတီယာမျိုးကိုကုလသမဂ္ဂရဲ့UNWTO ခီးသွွားလုပ်ငန်းအဖွဲ့အစည်းက Best Tourism Villages of 2022ရဲ့အကောင်းဆုံးခီးသွွားကျေးလက်မြို့တစ်ခုအဖြစ်နဲ့သတ်မှတ်ခဲ့ပါတယ်။နိုင်ငံပေါင်း78နိုင်ငံတွေကကျေးလက်မြို့ငယ်32ခုစီးရင်ထဲမှာပါဝင်ခဲ့တာဖြစ်ပါတယ်။သဘာဝပတ်ဝန်းကျင်အလှတွေကိုမပြတ်မစီးထိန်းသိမ်းထားတာ၊ယဉ်ကျေးမှုအမွေအနှစ်တွေရှိတာ၊ကျေးလက်ဒေသခီးသွွားနိုင်တဲ့နေရာဖြစ်တာစတဲ့အချက်တွေပေါ်အခြေခံပြီးတော့ UNWTO ခီးသွွားလုပ်ငန်းအဖွဲ့အစည်းကရွေးချယ်ခဲ့တာပါ။ပင်လယ်ရှင်မျက်နှာပြင်အထက်မီတာ1500ကျော်မှတည်ရှိတဲ့မက်စတီယာမြို့ငယ်လေးကိုလာရင်ခီးတွေတွေအတွက်ဆွဲဆောင်မှုအဆုံးရှိပါတယ်လို့ဒေသခံတွေကလည်းပြောကြပါတယ်စကီတူရီထင်ထားစရာဆလားမကတ်ခီးသွားအဲ့တွေတွေကြာရေပန်းစားတဲ့ခီးတွေဖြစ်ပါတယ်တခြားလုံဆရာတွေလည်းအများကြီးရှိပါသေးတယ်ကျမတို့စီမှာဥရုယာတီ၄မျိုးလုံးမှာဆွဲဆောင်မှုတွေရှိနေတာပါဆာနတီမှာယာတီဥရုကောင်းကောင်းဆူဆူစိတ်ဝင်စားစရာတွေအများကြီးပါဒီတံပေါ်မျိုးကလေးရဲ့ဆွဲဆောင်မှုတစ်ခုကတော့900စုတဲကတိဆောက်ထားတဲ့ရှေးဟောင်းဖျားရှိခိုးကြောင်ဖြစ်ပါတဲ့အဲ့ဒီချိန်တည်းကနှစ်ထပ်ဆောက်ထားတဲ့ဖျားကြောင်ကထူးခြားမှုဖြစ်တယ်လို့အဲလန်ညွန်ကရှင်းပြပါတယ်ဆွာနတီစကူလ်တွေမှာကိုဒရိုဘစ်ထရီဆာတီဆွာနတီဒေတာကန်တွေရဲ့ရည်ကြည်မှုဝင်နေတဲ့မှာဒီဖျားကြောင်ကစိတ်ဝင်စားစရာအကောင်းဆုံးတစ်ခုဖြစ်ပါတယ်ဂျော်ဂျီယာနိုင်ငံမှာရောဆွာနတီမှာပါနှစ်ထပ်ဆောက်ထားတဲ့ဖျားကြောင်မျိုးကတိတ်ရှားပါတယ်။၁၀ရာစု၁၂ရာစုနဲ့၁၃ရာစုလက်ရာနိုင်ရန်စေးပကြီးတွေကလည်းအခုချိန်ထိမပြောင်းမပြက်ရှိနေပါသေးတယ်။ရိုးရာအစားအသောက်နဲ့ရင်ကျေးမှုအမွေအနှစ်တွေထိန်းသိမ်းထားတဲ့ဒီတောင်ပေါ်မျိုးကလေးစီကိုရှုခင်းအလှကိုခံစားကြဖို့လာလည်နိုင်ကြသလိုနှင်းလျှောစီးဖို့လည်းလာလည်နိုင်ကြပါတယ်။မက်စတီယာမျိုးလေးကိုပတ်လည်ဝိုင်းထားတဲ့တက်လူဒီတောင်တန်းတွေပေါ်မှာနှင်းလျှောစီးတာ၊စနိုးဘော့စီးတာလိုဆောင်းရာသီအားကစားတွေကိုလုပ်နိုင်ကြပါတယ်။အမြင့်မီတာ2000ကျော်ကနေ3000ကျော်အထိမြင့်တဲ့တောင်တန်းတွေပေါ်ကနေမြင်ရတဲ့ရှုခင်းအလှကစိတ်ကြည်နူးစရာဖြစ်တယ်လို့ခီးသွွားဧည့်သည်တွေကပြောကြပါတယ်။ Sakartvelo aris Rava pero Nikola Biden tavis landschaft it klimat ရင်းမြစ်အနေထားရရရာသီဥတုအရာပါ။ဂျော်ဂျီယာနိုင်ငံကအမျိုးဆောင်ရှိတဲ့နိုင်ငံဖြစ်ပါတယ်။ဂျော်ဂျီယာမှာကြည်စရာတွေအများကြီးရှိပါတယ်။ဆွာနတီကတော့ထူးခြားတဲ့နေရာတစ်ခုဖြစ်ပါတယ်။ဒီလိုလာလို့အခုကျမတို့ရောက်နေတဲ့တလူဒီတောင်ပေါ်တက်ကြည့်မယ်ဆိုရင်ကဘာကြီးရဲ့အလယ်ဘို့ကိုရောက်သွားသလိုခံစားရပါလိမ့်မယ်။မြင်ရတဲ့ရှုခင်းတွေကလည်းကိုယ့်ရဲ့ဘဝကိုလှုံ့နှိုးလိုက်နိုင်လောက်အောင်အာယုံတွေအလုံးကိုနိုးကြသွားစေတဲ့ရှုခင်းမျိုးဖြစ်ပါတယ်။ဘသူပဲဖြစ်ဖြစ်ဒီကိုရောက်လာတာနဲ့စိတ်ချမ်းသာပျော်ရွှင်မှုကိုခံစားရမယ့်နေရာမျိုးဖြစ်ပါတယ်။အနောက်ဥရောပကမြို့တွေလိုကဘာလက်ခီးတွေတွေအများကြီးလာလေကြတာမျိုးမရှိသေးတဲ့ဂျော်ဂျီယာနိုင်ငံကိုဧည့်သည်တွေပို့လာကြအောင်လို့တခြားနိုင်ငံကခီးသွွားလုပ်ငန်းတွေနဲ့ပေါင်းပြီးတော့လူပိုသိအောင်လုပ်နေပါတယ်။ဥရောပတိုက်အရှေ့ချမ်းမှာရှိတဲ့ဒီဒေသရဲ့ရင်းစေးမှုသမိုင်းတွေကိုမက်စတီယာပြတိုက်မှာလေ့လာနိုင်ကြအောင်လဲလှုပ်ထားပါတယ်။ဒီကိုလာလေကြသူတွေအနေနဲ့ဒေသခံတွေရဲ့နေအိမ်တွေမှာတဲခိုပြီးတော့သူတို့နေထိုင်စားသောက်ကြပုံတွေကိုအနီးကပ်လေ့လာနိုင်ကြမှာဖြစ်ပါတယ်။ဒေသခံတွေရဲ့အိမ်တွေမှာတဲခိုနိုင်တဲ့အစီအစဉ်မှာတော့အစဉ်အဆက်စားလာကြတဲ့ဒေသအစားအသောက်တွေရိုးရာလက်မှုပစ္စည်းတွေကိုဘယ်လိုလုပ်တယ်လဲဆိုတာကိုပါလေ့လာသိယူနိုင်ကြမှာပါ။ရေဥပောက်၊စောင်းဥပောက်ကြတဲ့တွေကိုဘယ်လိုကြိုဆိုကြလိမ့်ရှိတယ်လဲဆိုတဲ့ရိုးရာဒလေးတွေကိုလည်းသိရမှာဖြစ်ပါတယ်။ This is an impressive tourism destination. ကဘာလဲခီးသွွားတွေသဘောကျတဲ့နေရာတစ်ခုဖြစ်ပါတယ်။နိုင်ငံတကာကလူတွေကိုပို့ပြီးတော့ဆွဲဆောင်နိုင်အောင်လဲလှုပ်ဖို့လိုရတယ်။
ဒါကြောင့်ဩစတြေးလျနိုင်ငံရဲ့ဆွစ်ဇာလန်နိုင်ငံရဲ့ EU ဥရောပသမဂ္ဂရဲ့ပေါင်းပြီးတော့ခရီးသွားကဏ္ဍတွေတိုးတက်အောင်ကြော်ညာမြင့်တင်ပေးနေတာဖြစ်ပါတယ်အစားအသောက်ဝိုင်းစာအုပ်တွေနဲ့ခြေချင်းတောင်းတက်ခီးစတဲ့ခရီးသွားကဏ္ဍတော်တော်များများကယဉ်ကျေးမှုအမွေအနှစ်တွေနဲ့ဆက်ဆက်နေပါတယ်အရှေ့ဥရောပကဂျော်ဂျီယာနိုင်ငံကော့ကေးဆတ်တောင်တန်းတွေကြားမှာတည်ရှိတဲ့တောင်ပေါ်မက်စတီယာမြို့လေးဟာနှစ်ပေါင်းရာစုတွေကရှိနေတဲ့မူလအဆောက်အဦတွေလှပတဲ့သဘာဝရှုခင်းတွေကိုခန်းစားကျင်သူတွေအတွက်ထူးခြားတဲ့မြို့လေးဖြစ်ပါတယ်။ဒါကြောင့်လဲကုလသမဂ္ဂရဲ့ UNWTO ခီးသွွားလုပ်ငန်းအဖွဲ့အစည်းက2022ခုနှစ်ရဲ့အကောင်းဆုံးခီးသွွားခြေလက်မြို့တစ်ခုဖြစ်တဲ့သတ်မှတ်ခဲ့တာဖြစ်ပါတယ်။သမိုင်းရင်ကျေးမှုအမွေအနှစ်တွင်တဲ့ဒီမျိုးကလေးဟာခီးသွွားလုပ်ငန်းတွေအတွက်လည်းအခွင့်အလမ်းတွေအများကြီးရှိတဲ့နေရာဖြစ်တယ်လို့လုပ်ငန်းကျွမ်းကျင်သူတွေကပြောကြပါတယ်ရှင်။ကျွန်မဆူမြတ်မော်ပါ။